ဘလို့အော်လဲဟုတ်ကြားဘလို့အော်လဲနွားဘလို့အော်လဲငါကိုနဲ့တွေ့ဘလို့အော်လဲကိုနဲ့တွေ့ဘလို့အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဒီနေ့စနော်ကျွန်တော်ထုံးတဲ့ကျွန်တော်ကိုကစ်ပဲဖြစ်ပါတယ်ပေါ့နော်ကာကြီးလုံးနဲ့6ငိုင်ကိုဂါငေးစတာကစ်ကိုကစ်ကျွန်တော်ဒီနေ့ reaction လုပ်ပေးမှာကတော့ဟာတာလေးတော့မဟုတ်ဘူးဗျာဒါပေမဲ့ဟာတာအမြင်နဲ့ကြည့်ရမယ့် video လေးပေါ့နော် sorry ပေါ့ဗျာ sorry ကျွန်တော် reaction လုပ်ပေးမှာပဲဖြစ်ပါတယ်ပေါ့နော်ကျွန်တော်ခေါင်းကြီးတို့အတွက်ကျွန်တော်ဒီဗီဒီယိုကြည့်နေတဲ့အထက်မှာအသက်မပြေပြီးသားကလေးတွေပါဝင်ကြောသွားလို့ရပါတယ်ကြည့်ကျင်လက်ဆက်ကြည့်ပေါ့ဗျာကဲအဲ့ဒါအချိန်မဆိုပဲ let's go စရအောင်ဗျာရပါစကဘာဝါချနာလဲမဟုတ်တော့ရဆော်လေးကတော့ဆောင်းရမိုက်တယ်နော်ဆော်လေးကတော့ဆောင်းရမိုက်တယ်ဘူအောင်နေငါဘူအောင်နေမှာကွာငါဘူအောင်နေလို့ပြန်ကြည့်မယ်နော်ကျုံနဲတော့မဟုတ်ချိုင်းအောင်ပေါင်းနော်ရပါစကြီးကရောချနေရပါစကြီးကရောချနေအဲ့ဒါငါပြောချင်တာကမိုက်တယ်နော်ဆော်လေးမိုက်တယ်နော်ဘုံငါပြောအစိုးရကျွန်တော်ပြောပြတာနော်ဒီထဲမှာအသက်ကြီးတွေကိုလေ session မပြေသေးတဲ့ညီငယ်ညီမငယ်လေးတွေပါရင်ကြောသွားလို့ရဟုတ်တယ်နော်ငါပြတာငါခေါင်းကြီးတွေတော့ငါရွေးပြတာနော်မင်းတို့ကြည့်ရင်မကြည့်ရင်နေတကြောင်စာအဲ့နော်ပြီးတော့ရအဲ့ဗီဒီယိုလေးပြန်ကြည့်ကြိုတွေ့လားဒါလေးနဲ့တယ်တော်တော်မိုက်နေပြီဒါလေးနဲ့တော်တော်မိုက်နေပြီကြည့်ပါဦးကွာလုံးထွန်းတာ哎呦我的妈ပြောပါမင်းတို့ကိုငါကြည့်နေတာမင်းတို့ပါဇက်ကတချင်းမရဘူးဆိုတော့မင်းတို့မသိဘူးမို့လားမင်းတို့ကြည့်နေတာတခြားနေရာကြည့်နေတာငါမျက်နှာကိုကြည့်နေတာနော်ပါဇက်ကတချင်းမရပဲဝါချနေတာမင်းတို့ကသတိမထားမိဘူးမို့လားငါသိရနော်မင်းတို့ကြည့်တာငါသိရနော်ဟာပြီးပါမြန်လိုက်လားဟာမြန်လိုက်ရပြီးရလဲမရောက်ပြန်ကြီးနောက်တစ်ခေါက်အကောင့်ရှာခြင်းမှာဝါချရရနော်ဗျအဆိုစိုးနေမြင့်အမှန်တကယ်ကွာကိုခေတ်မှာတော်မှာ celebrity တယောက်ဖြစ်ဖို့ဆိုဆောင်းရမ်းလို့တယ်မင်းကလေးဆိုဘိုးလေတော့ဖင်လေးလောက်ကလည်း10ဖြစ်ဖို့14ဖြစ်သွားငါတို့ဖင်လောက်ကငါတို့10မကောင်းနေပြီငါတို့လောက်ကကြည့်ပါလားကွာငါတို့10မကောင်းနေပြီသိလားခွေးရဘလို့အော်လဲဟုတ်ခွေးရဘလို့အော်လဲဟုတ်ကြားဘလို့အော်လဲနွားဘလို့အော်လဲငါကိုနဲ့တွေ့ဘလို့အော်လဲနာရကအာတည်းရစားဘလို့အော်လဲဟုတ်ကြားဘလို့အော်လဲနွားဘလို့အော်လဲငါကိုနဲ့တွေ့ဘလို့အော်လဲကိုနဲ့ဘလို့လဲအားလေရမင်းတို့စောက်လိုက်တယ်မင်းတို့ကိုချင်းနေပါဒီထဲမှာနည်းနည်းနာကြီးစံနာဆက်ပေါ့နော်ပြန်ကြည့်မယ်နော်အဲ့ဒါလေးငါဆောင်းသဘောကျတာမင်းငါ reaction လုပ်တယ်မှာဒီ video လေးငါဆောင်းသဘောကျတယ်ကြည့်နော်ခွေးရဘလို့အော်လဲဟုတ်ကြားဘလို့အော်လဲနွားဘလို့အော်လဲငါကိုနဲ့တွေ့ဘလို့အော်လဲကိုနဲ့ဘလို့အားတဲ့ရစားတာနော်စားတာငါမပြောလို့နော်ငါမပြောလို့နော်ဒါကြတော့မင်းတို့ဒီ terrain ကြောင့်ပတ်ဝန်းကျင်ဖြစ်ရှင်သွားတယ်မင်းတို့မို့လားငါပြမယ်နော်ပတ်ဝန်းကျင်ရဲ့အထင်မြင်ဆိုတာပြမယ်နော် sorry အေးအဲ့ဒါဘာလို့တာလဲဘာလို့တာလဲဟနော်အေးပတ်ဝန်းကျင်ရဲ့အထင်မြင်ဆိုတာဘာလဲမင်းတို့တွေ့ရနော်ဒီ trend ကြောင့်ယောက်ျားသူကြီးပတ်ဝန်းကျင်ဖြစ်ချင်သွားပါတယ်ကျွန်တော်လည်းပတ်ဝန်းကျင်မှာကျွန်တော်ပတ်ဝန်းကျင်မှာလို့
နော်ဒီရက်ကြောင့်မင်းတို့ပတ်ဝန်းကျင်ဖြစ်ချင်သွားတယ်မို့လားမလိန်နဲ့မမှန်ပြောကြတော့ဓာတ်ကြောက်ဒါ possession ဆောင်ရမိုက်တဲ့ possession ပေါ့နော် doggy style doggy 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 STY စတိုင်း doggy style အမှန်ကန်ပြမယ်နော် show ကျိုးသွားလိုက်ပါလားအဲ့ဒါ လာရဲ မိုက်တယ် ဟဲ့ရောက်မုံတော့ရောက်ဆော်လဲမိုက်တယ်နော်ခဏကျတော့မကျုံတယ်ကျုံဟုတ်ပါမင်းတို့ငါ့ကိုကြောသွားလိုက်နောက်တစ်ပုတ်ကြည့်နေကြည့်လိုက်ငါတော့ထိုင်းကြည့်နေဦးမယ်မင်းမင်းထိုင်းကြည့်ဦးမယ် ဒီသားကြိုက်တယ်တဲ့ ဟဲ့နောက်တစ်မျိုးရှေ့လေးချစ်သူတွေว่าခင်ဗျမရှေ့ဘူးလားလို့ပြောဦးမယ် အာမေ ကြိုက်တယ်အဲ့စတိုင်အကြိုက်ဆုံးပဲ ဒီစတိုင်းငါပိုးကြိုက်တယ်လို့ တစ်မျိုး ဒီစတိုင်းငါပိုးကြိုက်တယ် ညနေသွားလိုက်ပါလားအဲ့ဒါ ဟဲ့ဝေးနင်းတော့မဟုတ်ဘူးနင်းတော့မဟုတ်ဘူးငါပြောချင်တာကနောက်ကoverload တော့ပြတယ်အဲ့ဒါ1 need အချုပ်ဆက်ကြီးကိုငါမေးတာနောက်က1 need ဆက်ကြီးကိုငါပြောရနော်ဆက်ကြီးကနင်းတော့မဟုတ်ဘူးလို့အဲ့တော့မင်းတို့ထင်နေတာထင်မနေနဲ့ဒါကြတော့အမျိုးသမီးများဒါရောင်းမှတက်စီဘလို့ငားမလဲတက်စီဘလို့ငားမလဲဆိုတာပြတာပါနော် ဒီဘလို့ငါလည်းပြမယ်နော် ဟမ် တော်တာကိုကြီးမင်းနဲ့တွေ့ရခါရသေးကောင်းရသေး အမ မကောင်းတော့ဝမ်းသာအမေရတက်စီငားလိုက်ရစားတာတော့ရ